လေးလာနေစေဝါသနာတူညီကိုတွေအတွက်ကျွန်တော်ဒီနေ့ skin fade ညပြမှာဖြစ်ပါတယ် skin fade mid fade ပေါ့နော်ရင်းဆိုကျွန်တော်တို့ဘေးကို2ကတ်6 mm ပေါ့ mm နဲ့ဆိုရင်6ကတ်6 mm 2ကတ်နဲ့ဘေးကိုပတ်ပတ်လည်ထိုးမယ်ပေါ့နော်ညီနေအောင်ထိုးပေါ့နော်ကိုယ်ကတိုက်ပြီးမကြွန့်ကျင်သေးဘူးဆိုရင်တော့ဒီကျွန်တော်အခုလောက်သလိုဘီးလေးနဲ့အပေါ်ကနေခံပြီးတော့ဗောနော်အဲ့လိုလေးထိုးပါဗျအဲ့ဒါဆိုပို့ပြီးညီရပါဗောနော်6 mm 2ကန်းနဲ့ထိုးပြီးပြီဆိုရင်တော့အပေါ်ကကျနေတဲ့သဘင်လေးတွေကျွန်တော်တို့ဘီးလေးနဲ့လိုက်ညှိပေးမယ်ဗောနော်ဒါမှနည်းနည်းဖိတ်ထိုးတဲ့အခါမှာနည်းနည်းရှင်းသွားအောင်ဗောနော်ထိုးရလဲမရှုပ်တော့ဘူးပြန်တော့ကျွန်တော်တို့ fade ထိုးဖို့အတွက် mid fade အတွက်ကိုမျက်ခုံရဲ့ထောက်အဆုံးသားနေစပြီးတော့ marking ရာလေးစပြီးပေးမှာဖြစ်ပါတယ်။အဲ ball white လေးနဲ့ညီနေအောင်ပေးလက်ကိုညီနေအောင်ထားပြီးပေးဖို့တော့လိုအပ်ပါတယ်ဗျ။ဒီလို marking ပေးတဲ့နေရာမှာစက်ကြီးနဲ့ပဲပေးဖို့အကြံပေးပါတယ်။ trimmer နဲ့ဆိုရင် line ဖြောင်းရခတ်မှာဆိုလိုပါပြီးရင်ကျွန်တော်တို့ဆွမ်းနာမာကင်ပေးထားတဲ့ line အပေါ်ကိုလက်တလုံးစာတော့ဒီပါကို open ပြီးတော့ညီညီလေး fade ထိုးမယ်ပေါ့နော်ကျွန်တော်အခုလို့ fade ထိုးတဲ့နေရာမှာတစ်ချက်လောက်နဲ့နေမပြီးသွားနဲ့ပေါ့နော်တစ်ချက်လောက်နဲ့ညီချင်မညီတယ်ခဗျအခါလေးကြာရင်လေတစ်ချက်ကိုကြည့်ပေါ့ဗျာနှစ်ချက်သုံးချက်ထိုးပြင်လဲထိုးပါဗျာပြန်တော့ customer မရအောင်ကြာနေတဲ့သဘင်လေးတွေ drain လေးနဲ့လည်းခါပေးလိုက်ပါပြီးရင်အခုဆိုရင် liver open မိထိုးထားတဲ့အပေါ်က line ရဲ့အပေါ်ကပေါ့နော်ကျွန်တော်တို့1 gap 3 mm နဲ့လက်တလုံးစာလောက်အပေါ်ကိုထပ်ပြီးတော့ပိတ်ထိုးမယ်ပေါ့နော်ဘူးထိုးတဲ့နေရာမှာလည်းဆောနာကျွန်တော်ပြောသလိုပဲတစ်ချက်နဲ့မရက်သွားနဲ့ပေါ့နော်ဟိုနည်းနည်းနှစ်ချက်သုံးချက်လေးပြန်ထိုးအောင်ပုံညီရပါဗျာအဓိကညီစီခြင်းလို့ပေါ့နော်1 gun နဲ့ထိုးပြီးရင်တော့ကျွန်တော်တို့1 gun ရဲ့အပေါ်က line ကို 4.5 mm 112ပေါ့နော်တစ်ခွဲကက်လေးနဲ့အဲအဲ့လိုပဲညီညာလေးဒီပတ်ပတ်လေးထိုးရမယ်ပေါ့ဒီဗီဒီယိုမှာတော့ကျွန်တော်ကဘေးတစ်ချမ်းကိုပဲ stand နဲ့ထောင်ပြီးရိုက်ရတာဖြစ်တယ်တစ်ချမ်းလေးကိုပဲရိုက်ပြတာဖြစ်ပါတယ်ဗျညီကိုတို့ညှက်တဲ့အခါမှာတော့ဘေးတစ်ပတ်လေးလုံးညှက်ဖို့လိုအပ်ပါမယ်အခုဆိုရင်ကျွန်တော်တို့ liver ကို open ပြီးထိုးထားတဲ့ line နဲ့ one cut ထိုးထားတဲ့ line ရဲ့ကြားထဲမှာ line လေးတစ် line ပြန်နေလိုက်မယ်ဗျာအဲ့ဒီ line လေးကို half cut လို့ခေါ်တယ် 0.5 cut လို့လည်းခေါ်တယ်ပေါ့နော်အဲ့ဒီ cut လေးနဲ့ကျွန်တော်တို့ line ဖြည့်မယ်ပေါ့အဲ့ကြားထဲကပြန်ခဲ့တဲ့ line လေးအဲ့ခါမှာလက်လေးကိုကျွန်တော်ညှက်သလိုလက်လေးလက်မလေးနဲ့နည်းနည်းလေးတင်းပြီးတော့တင်းအောင်အသားလေးကိုဆွဲထားပါတော့ဆွဲပြီးတော့ဖြည့်ပါဗျအခုဆိုရင်တော့အဲ့ဒီပထမဆုံး first cut line marking ကျွန်တော်တို့ဖြတ်ချထားတဲ့ line ကိုဒီပါအောင်အဆုံးထိ close လုပ်မယ်ပေါ့နော် adjust လုပ်ပေါ့လိုအပ်သလိုလေးအဲအဲ့လိုလေးလုပ်ပြီးတော့ close လုပ်ပေါ့ close လုပ်လိုက်အဲ့လိုနည်းနည်း short တင်လေးလုပ်လိုက်နဲ့လိုက်ပြီးဖြီးပဲဗျအဲကျွန်တော်တို့ marking ရပေးထားတဲ့ first guideline ပေါ့နော်အဲ့လိုဖြတ်ချထားတဲ့ line ပြီးရင်တော့ကျွန်တော်တို့ trimmer နဲ့အောက်ဘက် channel စပင်းလေးကိုပြောင်းအောင်ရှင်းထုတ်မယ်ဟို shape ရှိရင်တော့ shape လေးသုံးပေါ့ trimmer သုံးပြီးကျွန်တော်တို့ shape မဆောင်တာတဲ့အတွက်ဒီတိုင်းလေးပဲ trimmer နဲ့ပဲလုပ်လိုက်တယ်ပေါ့နော်ဒီကိုတို့ shape နဲ့လုံးနိုင်တော့ဘူးကောင်းတာပါဗျာထရီမာနဲ့အဲဒီဇပင်နေရှင်းထုတ်တဲ့အချိန်မှာကတ်စတမာမနာအောင်ညင်သသားလေးနဲ့လက်မလေးနဲ့ဆွဲတင်းပြီးတော့လှုပ်ပေးဖို့အကြံပေးပါတယ်ဗျာကတ်စတမာဒီတိုင်းဆိုဇူးဇူးဇူးနဲ့ဆိုနာနေဆင်မပြေဘူးလေဖိတ်ထုံးနေကျွန်တော်တို့က
ကောင်းတာကတော့ဖော့တော့မဟုတ်ရင် fade brush လေးကိုလက်တစ်ဖက်ကင်နာပြီးတော့ညက်ပြီးသားသမီးလေးရှင်းရှင်းထုတ်ပြီးသွားရင် fade ထိုးရတာလေ guideline ပို့ပြီးတော့မြင်လွယ်ပေါ့နော်ပို့ပြီးညှက်ရတာလေအဆင်ပြေပါတယ်ဗျာအခုကကျွန်တော် trimmer နဲ့ဖြတ်ပြီးတဲ့အပေါ်က line အရာလေးနည်းနည်းကြံ့နေတဲ့နေရာလေးရှိတယ်ပေါ့နော်အဲနည်းနည်းကြံ့တာလေးတွေကိုကို clipper ကို liber ကို adjust လုပ်ပြီးတော့ကိုမျက်စိနဲ့တေချာလေးကြည့်ပြီးတော့အဲလိုတဲ့နေရာလေးနည်းနည်း line ဖြည့်တာဖြစ်ပါတယ်ဗျလေးလာနေတဲ့ကျွန်တော်ဝါသနာတူညီကိုရေကိုကျွန်တော်အကြံပေးချင်တာကျွန်တော် fade ထိုးမဲ့ clipper ဝင်မဲ့စကတ်ကြီးဝင်မဲ့ဆိုရင်အနည်းဆုံးနံပါတ်ပြန်6ခုလောက်ပါတဲ့စက်မျိုးဝင်ပါဗျပြီးရင် fade ထိုးလို့ရမရပါတော့အဲ့လိုမေးပြီးတော့ဝယ်ပါအဓိကပါမယ့် gap တွေက 0.5 gap half gap လို့လည်းခေါ်တယ်ပေါ့နော်အဲ့ဒီ gap နဲ့ 0.5 mm 112တစ်ခွဲ gap အဲ့နှစ်ခုကအသက်ပါပဲဗျအဲ့နှစ်ခုပါတဲ့ဆက်မျိုးဝယ်စီခြင်းပါတယ်ပြီးရင်အပေါ်ကနည်းနည်းကြံ့တဲ့သပင်လေးတွေကတ်ကြည့်လေးနဲ့လိုက်ကြည့်ပါဆက်နဲ့မထိုးပါနဲ့တော့အရင်ပြောင်းသွားမှဆိုလို့ပါပြန်ကျွန်တော်နည်းနည်းလေးထစ်ကြံနေမယ်ဆိုရင်တော့ပါကက်ကြီးလေးနဲ့အဲ့လိုနည်းနည်းလေးလိုက်ကိုက်ပေးလိုက်ပါဗျာဂူကတော့ပြီးပြီဆိုရင်တောက်နေရာလေးကိုဒါလေးနဲ့အသေးချာလေးညီအောင်တည်ပါတော့ဘူကအဲ line ထိုးမှာပေါ့ခွဲချောင်း line ခွဲချောင်း line ထိုးတဲ့အခါမှာကျွန်တော်လေးလာနေကျွန်တော်ညီကိုရေးတော့ပြောချင်တာက C အသေးချာခွဲပါတော့ lineအရာလေးပေါ့နော်စပင်ခွဲကြောင်းညီနေအောင်ခွဲပေါ့မညီရင်ဖြီးရလည်းတိတ်ပြီးမကောင်းဘူးဖြစ်တယ်ပေါ့နော်အိုင်းဆွဲလို့လည်းမကောင်းဘူးဗျာဒါကတော့ trimmer လေးနဲ့အဲ့ line နေအောင်အရာလေးအရင်ပေးလိုက်တာပေါ့ဗျာဒါရိုက်လို့ပိုကောင်းတော့ဒါရိုက်တဲ့ခါလဲအဲ့ line နေရာလေးရေလေးနည်းနည်းဖြန်းပြီးရိုက်ပါဗျာအဲ့ဒါမှပိုပြီးရိုက်ကောင်းပါမနော် customer လည်းတိတ်မနာဘူးပေါ့ဗျာကောင်းလုံးပြီးပြီဆိုရင်တော့ကျွန်တော်တို့စပင်လေးခါမယ် customer မရောက်ခါမယ်စပင်ဒေချာလေးစူးလိတ်လေးနဲ့ပုံသွင်းပေးမယ်ပေါ့နော် customer ဖြီးမဲ့ပုံစံကိုစူးလိတ်နဲ့ dryer အပူလေးနည်းနည်းပေးပြီးတော့ပုံသွင်းပါမယ်ဘလောက်ပဲကိုကညက်တက်ညက်တက်ပုံသွင်းမတက်လို့ရှိရင်တိတ်ပြီးတော့အဆင်မပြေဘူးတိတ်ပုံကတိတ်မထွက်ဘူးဖြစ်တက်လို့ပါဗျစူးလိတ်လေးနဲ့ဒေချာလေးပုံသွင်းပြီးဂျယ်လေးလိမ့်ပြီးတော့လုပ်ပေးပါမယ်ဗျစပရေးလေးဖြန်းပေးနိုင်ပိုကောင်းပါတယ်ကျွန်တော်ကဒီပုံဒီဗီဒီယိုမှာတော့စပရေးလေးမဖြန်းထားပေးပါဘူးဂျယ်လေးနဲ့ပဲပုံသွင်းပေးထားပါတယ်ဗျအခုဆိုရင်ကျွန်တော်တို့ညှက်တဲ့ skin fade mix fade ပေါ့နော်ညှက်လို့ပြီးပါပြီဗျဒီဗီဒီယိုကလေးလာနေတဲ့ကျွန်တော်ညီကိုတွေအတွက်ကြိုးရှိတယ်ဆိုရင် comment မှာ yes လို့ရေးပေးသွားပါတခြားလေးလာနေတဲ့ဝါသနာတူညီကိုတွေအတွက်လည်းကြိုးရှိအောင်များများ share ပေးသွားပါပြီးတော့ကျွန်တော်ရဲ့ Jake Plain ပေါ်ပါ show Facebook page ကိုလည်း like follow ထားပါကျွန်တော်ညီကိုတွေနဲ့နောက်ဗီဒီယိုတွေမှာပြန်ဆုံကြပါမယ်အားလုံးကျေးဇူးတင်ပါတယ်